ယခုဖြစ်စဉ်အတွက်လည်းအလေးအနက်ထား၍တောင်းပန်အပ်တည်ကိုလျှောက်ထားလို့ဘကုံးမြို့ဝင်းနေမိတာယုံကြောင်းတိုက်ဆရာတော်ပြန်တော်မူသွားတဲ့ဖြစ်စဉ်ကိုလိန်လယ်ပြီးသတင်းထုတ်ပြန်ခဲ့တဲ့စစ်တပ်ဟာအဖြစ်မှန်ကိုဘလို့မှဖုံးကွယ်လို့မရတော့တဲ့အခြေအနေရောက်မှသာသူတို့လက်ချက်နဲ့ဆရာတော်ပြန်တော်မူရတာပါဆိုပြီးစစ်ကောင်းဆောင်မယောင်လိုင်းကိုယ်တိုင်ဝန်ခံခဲ့ရတာပါတတ်တော်98နဲ့ဝါတော်58ဝါရှိပြီဖြစ်တဲ့ဆရာတော်ဗဒ္ဒနာမုနိုင်တာဘိဝင်သားဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေတနက်နဲ့ဝိုင်းပစ်ခတ်လို့ပြန်တော်မူရတဲ့အဖြစ်မှန်ကိုအခင်းဖြစ်ရာနေရာမှာအတူရှိခဲ့တဲ့ကံသုံးတဲ့ဆရာတော်ကြီးကမိန့်ကြားခဲ့တာဖြစ်ပါတယ်။အဲဒီနောက်ဘလို့မှဆက်လိန်လို့မရတော့တဲ့အခြေအနေရောက်မှသာစစ်တပ်ကဝန်ခံခဲ့ပြီးစစ်ကောင်ဆောင်မယောင်လိုင်းကလည်းဘကိုးဆရာတော်ကြီးရဲ့နာရေးကိုလူလွတ်ပြီးတောင်းပန်ခိုင်းပါတယ်။မယောင်လိုင်းရဲ့တောင်းပန်တော်ကိုစစ်ကောင်စီသာသနာရေးဝန်ကြီးဖတ်ကြားပြီးချိန်မှာတော့ဆရာတော်တက်ဖြတ်ခံရတဲ့အတွက်ဝန်내ဖွေရာခြေကွဲဖွေရာဖြစ်ပေမဲ့မေးပြောက်ဖွေရာတော့မဖြစ်နိုင်ဘူးလို့ဆရာတော်ကြီးတပါးကမိန့်ကြားခဲ့ပါတယ်။အခုရဲ့ပိုင်းမှာတော့ဘကိုးဆရာတော်ကြီးပြစ်ဒဏ်ခံရမှုမှာပြစ်ခတ်ခဲ့တဲ့စစ်သားတွေကမမှပဲကံ30ဆရာတော်နဲ့ကားဆရာကသာမှားဝင်ကြောင်းနဲ့ဆရာတော်ကြီးနှစ်ပါးနဲ့ကားဆရာဟာတော်လန်ရေးအတွက်ထောက်ပံ့နေသူတွေဖြစ်နိုင်တယ်ဆိုပြီးစစ်တပ်ရဲ့ကြောထောက်နောက်ခံမဘာသာဖုံးကြီးတွေနဲ့စစ်တပ်အာဘိုကိုအစင်တစိုက်ထုတ်ပြန်ပေးနေသူတွေကဝါရဖြန့်နေကြပါတယ်။ကံ30ဆရာတော်ကြီးနဲ့ကားဆရာကြောင့်ဘကိုးဆရာတော်ကြီးပြန်တော်မူရတာဖြစ်ပြီးဆရာတော်ကိုပြစ်ဒတ်တဲ့စစ်သားတွေကိုအရင်မြူတင်မှုဆိုပြီးမဘာသာအတွင်ပြောင်းမျိုးချင်းမြမာရဟန်းတော်များတမကရန်ကုန်ရဲ့ဗဟိုလုံးမှုဆောင်ဘုန်းကြီးတစ်ပါးဖြစ်တဲ့ဦးတေဇဝင်းနာကစစ်တပ်အာဘော်ဝါရဖြန့် channel တစ်ခုကနေအခုလိုပြောဆိုပါတယ်ကံတော်မဲဆရာတော်ကြီးမြာကြီးတတိယကဖြစ်လို့တမိုးဖြန့်မရနိုင်တဲ့ဝင်းကြီးမြာဆရာတော်ကြီးဘဝဆုံးရှုံးသွားရတယ်ဗျာကံတော်မဲဆရာတော်ကြီးမှာအားနဲ့ချက်ပေါ့ဒီကတော့ဘုဒ္ဓတာပေါ့နိုင်ငံရေးဘုဒ္ဓတာဒေသနာတရဘုဒ္ဓတာသူဒေသသူဖြစ်တဲ့နဲ့သူဒေသနာအားနဲ့တယ်လို့ဘုဇင်းခံစားမိပါတယ်ဆရာတော်ကမှားတာကအစည်းကားနဲ့သွားပြီးမှလုံးပိတ်ပြီးတော့ကားပါဗျာမောင်းခိုင်းတာတော့ကံတော်ဆရာကြီးတော့မှားတယ်ဗျာဒီနေ့မျိုးဒီလိုလုံးမှဒီလိုရမှာဖြစ်တဲ့အတွက်ကြောင့်မှဒီနေ့မျိုးဒီလိုလုံးမှဒီလိုငယ်ငယ်မှဖြစ်တဲ့အတွက်ကြောင့်မှအောက်ချစ်တက်မလို့သားရင်းပါဘာအပြစ်မှမရှိဘူးလို့ဦးလေးကယူဆပါတယ်စစ်တပ်အာဘော်တွေကိုအဓိကဝါရဖြန့်ပေးနေတဲ့သတင်းဌာနအမေရိကန် NP News မြန်မာမှာဆိုရင်လဲပြန်တော်မူသွားတဲ့ဘကိုးဆရာတော်အပါဝင်ကံသုံးတဲ့ဆရာတော်နဲ့ကားဆရာတို့ဟာပြည်သူ့ကာကွယ်ရေးတပ်မတော် PDF ရဲ့ထောက်ပို့တွေဖြစ်နိုင်တယ်ဆိုပြီးအခုလိုဝါဒဖြန့်ပါတယ်။ဘာသာရေးလုပ်တဲ့မိတ်ဆွေတယောက်နဲ့တခြားစကားပြောတယ်ကတရားဥပဒေကနေပြီးတော့အဲ့ငဇုံဘက်ကိုတွားတာကိုအစတွားကလေးကအစမယိုးရှင်တာတဲ့ပြီးတော့ကာသမားတို့ဘာလို့လဲသူတို့မဟုတ်တာတခုကိုလှုပ်ထားလို့လားဆိုတော့မိကုန်နေမိတယ်။သူတို့မဟုတ်တာများတခုကိုလှုပ်ထားလို့လားဒီစစ်တပ်ကားကိုတွေ့ရတာနဲ့မဟုတ်တာတခုလှုပ်လို့လန့်ဖြန့်ပြီးတော့အတင်းပေါင်းပြေးနေတာလားကားထဲမှာသူတို့ဘာတွေနဲ့ထည့်ထားလို့လဲမဟုတ်တာတခုလှုပ်ထားတာသူတို့ကိုယ်တိုင်PDF ထောက်ဖို့ဖြစ်နေတာလား PDF ကိုထောက်ခံနေရသူဖြစ်နေတာလားစသဖြင့်ပေါ့ဗျာခင်ဗျာအဲ့မေးခွန်းပေါင်းများစွာရှိရတော့တဲ့အဲ့ဒီဆရာတော်ရောဆရာတော်တွေရောခုနဒီကားမောင်းသမားရောအကုန်လုံးက PDF ထောက်ခံနေရသူဖြစ်နေလို့လားဒါမှမဟုတ် PDF တွေနဲ့တခုခုများဆက်သွယ်ရှိထားလို့လားဆက်သွယ်ရှိပြီးတော့ချင်းချင်း contact လုပ်ပြီးတော့တခုခုလုပ်ထားဖို့ဂျိတ်ရိုက်လဝါရိုက်ထားတာရှိလို့လားကျွန်တော်တို့မေးစရာမေးခွန်းတွေတော့ရှိတယ်နော်မြန်မာနိုင်ငံထေရဝါဒဗုဒ္ဓသာသနာမှာဒုတိယအင်အားအကြီးဆုံးတန်ခါဂိုင်းဖြစ်တဲ့ရွှေချင်းဂိုင်းမှာလဲဘဟုလုံးမှုဆောင်ဆရာတော်တစ်ပါးဖြစ်တဲ့ဆရာတော်ဗဒ္ဒနာမုနိုင်တာဘိဝင်သားဟာကံသုံးတဲ့ဆရာတော်နဲ့အတူမန္တလေးမြို့မှာကျင်းပမဲ့ရွှေကျင်ဂိုင်းအစည်းအဝေးတက်ရောက်ဖို့တောင်းရင်လမ်းခုလက်မှာစစ်ကောင်စီတပ်ဖွဲ့ရဲ့ပစ်တပ်ချင်းကိုခံခဲ့ရတာပါဇွန်လ19ရက်နေ့မနက်ပိုင်းကရန်ကုန်ကနေမန္တလေးကိုလေကြောင်းနဲ့ရောက်လာတဲ့ဆရာတော်ဟာတတဦးလေစိတ်ကနေတဆင့်မဇွန်ရွာကရွာတရွာကိုကားနဲ့အသွာလမ်းမှာတနက်နေ့ပြစ်ခတ်ရတာဖြစ်ပါတယ်ဘကိုးဆရာတော်ကြီးရဲ့ဇာပနာခန်းနာကိုတော့မနက်ဖြန်ဇွန်လ28ရက်နေ့မှာကျင်းပသွားဖို့ရှိပါတယ်။အခုဆိုရင်ဘကိုးဆရာတော်ပြစ်ဒတ်ခံရမှုနဲ့ပတ်သက်ပြီးဆရာတော်တန်ဃာတော်တချို့ဟာစစ်တပ်ကိုတပိတ်မှောက်ကန်ဆောင်နေကြပါတယ်။ဒါဟာတန်ဃာတော်တွေဦးဆောင်တဲ့2000ခွန်ရွှေဝါရောင်တော်လှန်ရေးပြီးတဲ့နောက်18နှစ်အကြာမှာပထမဆုံးပြန်ပေါ်လာတဲ့တပိတ်မှောက်ကန်ဆောင်မှုဖြစ်ပါတယ်။2000ခွန်ရွှေဝါရောင်တန်ဃာလှူရှားမှုမှာထင်ရှားခဲ့တဲ့ဥက္ကမီယာကတော့ဘကိုးဆရာတော်ကြီးပြစ်ဒတ်ခံရမှုနဲ့လက်ရှိတပိတ်မှောက်ကန်ဆောင်မှုနဲ့ပတ်သက်ပြီးအခုလိုပြောကြားပါတယ်ခင်ဗျာ။ဒါကမေးပြောက်စရာမဟုတ်ဘူးလေဒီဆရာတော်တပားကိုဒီလိုလုပ်တာဆရာတော်ကြီးတပားကိုဒီလိုအာဒီလိုစာတတ်ပေတတ်ရှိတယ်အကျင့်သိက္ခာလည်းကောင်းတယ်နေတာထိုင်တာလည်းကောင်းတယ်အကျင့်သိက္ခာအနေထိုင်နေလည်းကောင်းတယ်စာတတ်ပေတတ်လည်းရှိတယ်ကျောင်းတိုင်းစာသနာကြီးအကြီးကြီးတတိုင်းကိုလည်းပဲဥဆောင်နေတယ်အဲဘာသာသနာရေးလုပ်ငန်းတွေလည်းအများကြီးလုပ်နေတယ်ဆရာတော်တပားကိုဒီလိုလုပ်တယ်ဆိုတော့လောလောကူကူမေးပြောက်နိုင်ဖို့ကလွယ်ပါမလားမလွယ်ဘူးလေခက်တယ်လေမေးပြောက်ဖို့ခက်တယ်မေးပြောက်လို့မရနိုင်တော့တန်ဃာတွေဟာဒီလိုမျိုးလက်လွတ်စပယ်အသက်ခံနေရတယ်ဆိုတော့ဒါမဖြစ်သင့်တော့ဘူးဒီတော့ဒါကြီးကိုမေးပြောက်လို့မရဘူးအဲဒါကိုတုံ့ပြန်မှရမယ်ဆိုတာတန်ဃာတွေကြားထဲမှာဟိုနှုတ်ထစရာဖြစ်သွားတယ်ပေါ့လေ
ကောင်းရှေ့ဆက်ပြီးတော့ဒီရှေ့ဝမ်တော်လိုင်းလိုပဲတော်လိုင်းတရားကိုလက်ဆင့်ခံတည်ဆောင်မှရတော့မယ်